မြန်မာနိုင်ငံကိုအလဲလာမဲ့မြန်မာနိုင်ငံချစ်သူလေး My TV ကပရိသတ်များအားလုံးပဲမင်္ဂလာပါရှင် Asian Star News Page ကနေပြန်လည်ကြိုဆိုလိုက်ပါတယ်ထိုင်းရုပ်ရှင်ကားတွေထိုင်းဇလန်တွဲတွေကိုတိတ်ကြိုက်တယ်ဆိုရင်တော့ဒီမင်းသမီးကိုမသိဘဲနေမှာမဟုတ်ပါဘူးထိုင်းဘယ်လ်ဂျီယံကားပြားဖြစ်တဲ့ဒီမင်းသမီးသောကမော်ဒယ်အလုပ်လဲလုပ်ပါတယ်သူကထိုင်းနာမည်ကြီးဇာတ်ကားတော်များမှာစားရဆဲရုပ်ကိုပြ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 သရုပ်ဆောင်နိုင်တဲ့ထိတ်တန်းမင်းသမီးတစ်လက်ဖြစ်ပါတယ်သူဇာတ်ကားထဲမှာနာမည်အကြီးဆုံးကတော့ Pigment The Scar Heart Attack Suddenly 20အစရှိတဲ့ဇာတ်ကားတွေပဲဖြစ်ပါတယ်သူပါဝင်သရုပ်ဆောင်ထားတဲ့ကိုရီးယားနဲ့ BNN တချင်း MTV တွေလည်းအများကြီးရှိပါတယ်။သူကထိုင်းအနုပညာနယ်ပယ်ရဲ့နာမည်ကြီးမင်းသမီးတွေထဲမှာပါဝင်သလိုမြန်မာနိုင်ငံမှာလည်းနာမည်ကြီးတဲ့သူတယောက်ဖြစ်ပါတယ်။ Tavika Horn ဆိုတာကသူမရဲ့နာမည်ရင်းဆိုပေမဲ့ပရိသတ်ထိကြားထဲမှာတော့ Mike သူမဟုတ် Mike Tavika လို့ပဲခေါ်ကြတာဖြစ်ပါတယ်။သူမရဲ့မွေးနေ့ကတော့1992ခုနှစ်မေလ16ရက်နေ့ဖြစ်လို့အခုဆိုရင်တော့28နှစ်ပြည့်တော့မှာဖြစ်ပါတယ်။ဘန်ကောက်မြို့မှာမွေးဖွားခဲ့တဲ့ဘန်ကောက်သူဆစ်ဆစ်ဖြစ်ပြီးတော့အခုချိန်ထိလည်းဘန်ကောက်မှာပဲနေထိုင်ပါတယ်။မြန်မာပရိသတ်တွေကဒဗီကာဟွန်ဆိုပြီးတော့စားသီးတဲ့ဇာတ်ကားကတော့ထိုင်းမင်းသားကျော်မာရီယိုနဲ့အထူးပါဝင်တဲ့ထိုင်းနိုင်ငံရဲ့ဝင်ငွေအကောင်ဆုံးထိုင်းနိုင်ငံရဲ့ဝင်ငွေအမြင့်ဆုံးရတဲ့တရေကဖီမတ်နဲ့ဖြစ်ပါတယ်။ဒီမှာနန်းစံအောင်လှပချုံးမောတဲ့အပြင်တရုတ်ဆောင်ကောင်းတဲ့မင်းသမီးတစ်လက်လည်းဖြစ်ပါတယ်။သူမရဲ့တရုတ်ဆောင်ကောင်းမွန်မှုနဲ့ချောမောလှပမှုတွေကိုတော့ဇာတ်ကားတွေ TV drama တွေမှာတွေ့မြင်ရမှာဖြစ်ပါတယ်။အသက်10နှစ်အရွယ်မှာမိဘတွေအိမ်အောင်ကွဲသွားတဲ့အတွက်သူမိခင်အန်တီတွေနဲ့နေထိုင်ခဲ့ရတယ်။သူက Mike Cherupon ဆိုတဲ့အဆိုရမင်းသမီးကိုကြိုက်တဲ့အတွက်သူမိခင်က Mike ဆိုပြီးတော့နာမည်ပေးခဲ့ရလဲဖြစ်ပါတယ်။သူအသက်13-14နှစ်အရွယ်မှာအနုပညာလောကတွေကိုဝင်ရောက်လာခဲ့တာပါ။အနုပညာလောကတွေကိုဝင်ရောက်ခါစားကသူဟာမော်ဒယ်တစ်ယောက်အနေနဲ့ဖြစ်ပါတယ်။2019ခုနှစ်ရဲ့ TV drama မှာကောင်းဆောင်မင်းသမီးဖြစ်ပါဝင်ခွင့်ရခဲ့ပါတယ်။သူကအရင်တုန်းကတော့ Time Channel 7နဲ့စာချုပ်ချုပ်ခဲ့ပြီးတော့အခုတော့ freelance မင်းသမီးတစ်ယောက်အနေနဲ့အနုပညာအလုပ်တွေကိုလုပ်ကိုင်နေပါတယ်။မိုင်ကမြန်မာနိုင်ငံကိုအရင်ချစ်တဲ့သူဖြစ်ပြီးတော့မြန်မာသချင်းနေနဲ့လည်း TikTok ဆော့လေးရှိပြီးမြန်မာနိုင်ငံကပရိသတ်တွေကိုအလုံးကိုချစ်မြတ်လို့သူပါမိုင်ကမကြာခဏအခွင့်အရေးရရင်မြန်မာလိုပြောလို့ရှိပြီးတော့မြန်မာရိုးရာဝတ်စုံတွေဝင်ရတာကိုလည်းသူမအလုံးနဲ့သက်ပါတယ်မြန်မာနိုင်ငံကိုချစ်မြတ်လို့သူပြီးပြီးမိုင်ကမြန်မာနိုင်ငံကိုလာဖို့အစီအစဉ်တွေဆွဲခဲ့ပေမဲ့အမျိုးမျိုးသောအကြောင်းအရာတွေကြောင့်သူမမလာပြတ်ပါဘူးသူမရဲ့မလဲလက်တဲ့အချိန်စရာတွေကြောင့်လည်းဖြစ်ပါတယ်။ဒါပေမဲ့အခုတခါမှတော့ဒဗီကလေးရဲ့အိမ်မက်ပြေးနှက်သွားပြီလို့ပြောရမှာပါ။သူမအရန်လာချင်တဲ့မြန်မာနိုင်ငံကိုသူမလာလေပါတော့မယ်။ရက်အချာကြီးမနေဘူးလို့သိရပြီးတော့အခွင့်ရရရင်တော့သူမချစ်တဲ့ပရိသတ်တွေနဲ့တွေ့ချင်ပါတယ်လို့ပြောခဲ့ပြီးတွေ့ခွင့်ရရင်တွေ့ချင်မိတယ်ဆိုပြီးတော့မိုက်ကပြောပြထားတာလည်းဖြစ်ပါတယ်။ဗီဒီယိုလေးအဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။နောက်နေ့ရက်တင်ဆက်မှုတွေမှာပြန်လည်ပြီးတော့ဆုံတွေ့ရအောင်ပါ။ Like and Share လေးနဲ့အားပေးသွားဖို့အတွက်ကိုလည်းပရိသတ်ကြီးကိုတောင်းဆိုလိုက်ပါတယ်ရှင်။